ကိုယ်တို့တက်စီမောင်းတဲ့သူတွေရောက်နေပီတီလိုမိန်းကလေးတွေရောက်နေဘလို့မောင်းမအပ်စို့နင်တို့ပီတီစိတ်တွေပြောင်းလဲသွားတယ်တိလားအရှင်လိုအပေါ်ရဲ့ပကသနာတွေထဲစိတ်ထားဖြူစင်ယူစားမှုကိုပဲပုံပြီးမျက်နှာပြလာတယ်ဒီခေပြောရင်အဲဆိုရင်ပီတီကိုလူသိချင်ရတော့ရအောင်လေနော်ကိုပီတီရဲ့တငယ်ချင်းနေရှင်းမှာကိုပီတီရဲ့ချစ်သူကလို့လက်တွေ့ပြရလား